တော်ကြိုက်တာတော့မြန်မာဆန်ဆန်ပေါ့ကျွန်တော်ကြည့်ရင်တော့နည်းနည်းဆက်စီကြတယ်အခုကောင်မလေးဒီမှာကြည့်လို့ကောင်းမှာဆိုလို့တူပြက်တွေပဲဝင်းမဆိုမွင်းနေတော့ပဲတခါတည်းပြောလိုက်တော့မလိုက်မဖုံးနေတော့လေမသွားတော့မသွားတော့မရမနာလို့နည်းနည်းအတ္တကြီးတယ်လို့ခေါ်တာပေါ့ရောက်ကြလေးတော်တော်များများအတ္တကြီးပါအဲကျွန်တော်ရှိမှလည်းပြောပါရဲကျွန်တော်ကြိုက်တာတော့မြန်မာဆန်ဆန်ပေါ့ကျွန်တော်ကြည့်ရင်တော့နည်းနည်းဆက်စီကြတယ်ဒါတော့ယောက်ျားလေးတွေအများစုက80ရာခိုင်နှုန်းတော့အဲ့လိုရှိရလေကျွန်တော်လည်းအဲ့ထက်မှပါကိုကောင်မလေးဆိုရင်တော့မြန်မာဆန်ဆန်လေးနဲ့အဲအလိုမျိုးလေးကြိုက်တယ်ကိုကြည့်ရင်တော့အဲ့လိုဆက်စီကြရတယ်လို့အတူပြက်လေးတွေတော့ကြည့်ရတယ်ဒါမျိုးပါဒါပွင့်ရင်းနဲ့ယောက်ျားလေးတွေမှာရှိတဲ့အကျင့်ပြပြတရာရာခိုင်နှုန်းတော့မဆိုလို့80ရာခိုင်နှုန်းတော့သိကြတယ်ကိုကောင်မလေးတော့မပြအောင်မပြအောင်ပြအောင်ကိုကောင်မလေးဆိုရင်မြန်မာဆန်ဆန်လေးနဲ့ရင်းကြီးလေးဝတ်သွားကြိုက်တယ်အဲတခြားမိန်းကလေးကြီးကြည့်လိုက်လို့ရှိရင်အဲလေဘောင်မီတူလေးနဲ့အဲเออจิโลกาวเนี่ยหาမျိုးလေးတော့အဲ့မကြီးလို့ကောင်းတာကိုယ်ကောင်မလေးတော့မဖြစ်ရဘူးဘာဖြစ်ရအောင်ကိုယ်ကောင်မလေးဒီမဲ့ကြီးလို့ကောင်းမှာဆိုလို့ပါအောင်မှာဆိုတော့မနာလို့လည်းနည်းအတ္တကြီးတယ်လို့ခေါ်တာပါရောက်ကြလေးတော်တော်များများအတ္တကြီးပါတယ်80ရာခိုင်နှုန်းတော့ကြီးပါတယ်တူပြက်တွေပဲဝင်းမဆိုမွင်းနေတော့ပဲတခါတည်းပြောလိုက်တော့လိုက်မဖုံးနေတော့လေလိုက်ဖုံးရုပ်ပြက်တယ်လေသူများချင်းမဟုတ်ဖုံးနေပုံဘာလို့မှာအစိုးရကမကြည့်စေခြင်းမပေါ်စေခြင်းမဝတ်နဲ့လေအဲ့တော့ကိုကအဲ့လိုမျိုးသူများကြည့်မှကြောက်တယ်သူများမြင်မှာကြောက်ရင်ဟိုရိုးရင်လေးပေါ့မဲ့တော့ပေါ်တာတွေဟိုနေဖြစ်တာတွေပြောတာမဟုတ်ဘူးသိရမလားအဲတချို့ကြတော့လူငယ်ဆန်ဆန်လူငယ်တိုက်လေးတွေပေါ့အမှန်တမ်းပြောရင်ကျွန်တော်တို့လည်း30ကျော်နေပြီဆိုတော့ယောက်ျားလေးတွေကတော့ဟိုလှတာမြင်တော့ကြည့်ကျင်တာဘယ်လိုမျိုးကြောင်းနေဖြစ်ပါတော့ဘာစိတ်မှမရှိလဲဩကောင်မလေးလှလိုက်တာဟဲ့ဆိုတော့အတွေးမျိုးနဲ့ကြည့်ကျင်နေကြည့်လိုက်တာပဲအမိုက်လိုက်တာဆိုတဲ့ဟာမျိုးနဲ့ကြည့်ကျင်နေကြည့်လိုက်တာပဲအဲ့တော့ဒါပေမဲ့ကိုကောင်မလေးဆိုရင်လည်းဟာတခြားလူကကြည့်နေဟာမိုက်တယ်ကွာဆိုတဲ့ဟာမျိုးလည်းဖြစ်စေချင်တယ်လေဖြစ်စေချင်တဲ့ခါကျတော့အရင်လဲစောင်းချုံကြီးပတ်သွားပြီးဟာမျိုးလည်းမဖြစ်စေရလေရအောင်အဲ့ရိုးရိုးလေးနဲ့လှအောင်ဝေးတဲ့နည်းတွေအများကြီးရှိပါတယ်ဟာမောင်ကြောင်ကြောက်ခွန်းဟုတ်ဒူးဘုံတော့ပေါ့အဲ့လောက်ဆိုတော့ပါပြီဘုံကဘုံထောက်တော့မသွားဘူးမသွားတော့မသွားတော့မရကျွန်တော်ညီလေးပါကျွန်တော်ညီတယောက်မင်္ဂလာဆောင်တော့အဲ့ကိုပဲဦးစီးဦးဆောင်တယ်လဲလုတ်ပေးရတာဆိုတော့အဲ့နေရာလဲပြောပွားသိတော့မသိဘူးသူများရိုက်ထားပန်းစီလူကြရေးဆိုတော့ကိုကပြောပွားပန်းစီလူမှာဆိုတော့ကိုမရလိုက်ပါဘူးမရလိုက်ကောက်ွက်နေတော့ကောက်ွက်နေတယ်မင်္ဂလာဆောင်ပန်းစီကအဲ့ဒီကျွန်တော်ညီတစ်ခါလူဘူးတယ်တစ်ခါနောက်တစ်ခုကဟိုမင်းသမီးတဲတော်စာမင်္ဂလာဆောင်တော့တစ်ခါလူဘူးတယ်မရဘူးတစ်ခါမှမရဘူးဟမ်တစ်ခါမှမရဘူးကန်တရကိုပဲမပါကန်တရကိုပဲမပါရရင်တော့ဒါဘယ်လိုလဲသူတို့အဋ္ဌိထန်ရှိရနော်6လအတော်တင်လာတစ်နှစ်တော်တင်လာမင်္ဂလာဆောင်ရတာဟုတ်ပါဘူးအဲတန်းစီရရရဲ့အဲဆောင်ရတာဆိုဆောင်တိုက်သေးတယ်ထင်ပါလားအဲ့တော့မင်္ဂလာဆောင်ရင်လို့လူပါလားဟိုရရင်တော့ဆောင်အောင်လားမသိပါဘူးနမိတ်ပေါ့နမိတ်ပေါ့နမိတ်ပေါ့အတရားတော့ကိုယ်ကမပါဘူးပါသေးပါတာပဲကောင်းပါလေဘာဖြစ်ပြိတ္တအပိနေတဲ့အမှုပညာလေးကိုကျွန်တော်ဆက်လက်ပြီးတော့တည်တက်ခိုင်မြဲအောင်နေရာလေးတစ်ခုရအောင်ကျွန်တော်စူးစမ်းခြင်းပါလေအားလုံးကတော့အနုပညာကိုဖန်တီးနေကြတာကြီးပဲဗောနော်ဖန်တီးနေကြတဲ့အပေါ်မှာအဲ့တော့နေတွေကအများဆုံးဦးစားပေးလိုက်တော့နေကားလို့ပေါ့ပြောကြတာဗောနော်တကယ်တမ်းကျတော့ပရိသတ်ဆိုတာကအတူတူပါပဲအဲ့တော့ဇကာရကန်းကိုနေကားမြို့ကခွဲကြမယ်ဆိုလို့ရှိရင်ပရိသတ်တွေလည်းနေမြို့ခွဲကြနေရမှာဗောနော်သဘောတရားဒါပေမဲ့ပရိသတ်ဆိုတာအားလုံးကအတူတူပဲဟုတ်လားအဲ့တော့ကျွန်တော်တို့ရုပ်ရှင်ကားကြီးတွေကိုလည်းနေမျိုးတွေမှာတင်တာပဲလေ။အဲ့တော့နေမျိုးတွေနေရလူတွေအပိတ်ကြတာလေ။အဲ့ဆိုအဲ့ကားပါကားလဲပေါ့။မေးရမှာပေါ့နော်။တကယ်တမ်းညာတော့ကိုယ့်အလုပ်ကိုကိုယ်ခံယူတဲ့ပုံမှာပဲမူတည်တာပါ။ကျွန်တော်ကတော့အဲ့ဒါတွေခေါင်းထဲမှာမရှိဘူး။ဆိုတော့ကျွန်တော်လုပ်တဲ့အမှုပညာကိုကျွန်တော်ပိုးပဲပဲမဖြစ်ဖို့အတွက်ကျွန်တော်အချိန်ပြည့်ကျွန်တော်စူးစမ်းတယ်။အဲဒါပေမဲ့တခုတော့ရှိတာပေါ့နော်။ဟိုတထောင်လောက်နဲ့ရိုက်ထားတဲ့ကားကတော့1000လောက်ရထားတဲ့ကားကတော့ဘယ်မှီမလဲနော်အဲ့တော့ကျွန်တော်တို့နိုင်ငံမှာပတိအောင်ဘလောက်ကောင်းနေပဲကားပျော်ပျော်ဟောလီဝုဒ်တို့ဘောလီဝုဒ်ကိုတော့တုံးဖြုံးလာခြင်းတော့ဘယ်တူပါ့မလဲအဲ့တော့သူတို့တုံးဖြုံးလာတဲ့ငွေကုန်ကြဆိုင်နဲ့ကျွန်တော်တို့ဒီမှာတုံးနေရတဲ့ကုန်ကြဆိုင်နဲ့မတူလေအဲမတူတဲ့ခါကျတော့အဲ့ဒီပုံမှာအများကြီးပြောင်းလဲသွားတာရှိခွဲကြတာတော့မကြိုက်မှန်တိုင်းပြောရင်တော့ဒါပေမဲ့ပြဿနာတော့မရှိပါဘူးအဲလူမျိုးမျိုးစိတ်ဖွံ့ဖွံ့လေတော့ခွဲခြားမှုရှိရဲ့လူကတပိုင်းခွဲခြားမှုမရှိရဲ့လူကတပိုင်းတကယ်တမ်း international နဲ့ professional နဲ့အလုပ်လုပ်နေတဲ့လူတွေအားလုံးကခွဲခြားဆက်ဆံတယ်ဆိုတဲ့စကားကိုပြောဖို့မပြောတာခွဲခြားတယ်ဆိုရင်တော့အစဉ်တန်းရှိရဲ့လူက
ခွဲကြတယ်ဆိုရင်တော့မစိတ်ထဲမှာပဲ तू อ่ะထားမှာမပြောတကယ်အစင်တန်းရှိရဲ့လူอ่ะတကယ် professional စံတဲ့လူอ่ะရှောက်ပြောနေတဲ့လူอ่ะအဲ့ဒါ professional မစံဘူးလို့ကျွန်တော်ပြောချင်တယ်နော်ဟုတ်အဲ့တော့နုပညာနဲ့ပတ်သက်ရင်စဉ်းနိုင်ဘယ်လိုဖြစ်လဲဝေဖန်တယ်ထောင်းပြတယ်တင်ပြတယ်ဆိုရင်ကျွန်တော်တို့ကကြိုက်တိုက်ခိုက်ရင်တော့မကြိုက်ရှုံချရင်တော့မကြိုက်အဲ့တော့ကျွန်တော်อ่ะကျွန်တော်လာရှုပ်ချရင်အပြင်မှာပဲဖြစ်ဖြစ်ကျွန်တော်ဒဲ့ပဲပြောတာရှုပ်ချတာဝေဖန်တာကိုကြိုက်တယ်ဟာစင်နဲ့တေယုဆောင်တာမင်းဒီလိုရှိတယ်ဒါလေးဝှက်လိုက်ရင်ဒီလိုကောင်းမှာဒီလို idea လေးလုံးလိုက်ဒါဝေဖန်တာလေတွင်တင်ဆုံးမှာဒါမှမဟုတ်လက်ခံလို့ရရှုပ်ချတဲ့အနေအထားမျိုးကြီးဆိုရင်တော့ဘယ်သူပါပဲဖြစ်ဖြစ်ကျွန်တော်ကဘက်ခဏဘုံနဲ့ဘက်ခဏပြန်ပြောတတ်လို့ရှိတယ်ကျွန်တော်တို့ကြောင့်တော့လေခုနကပြောနေပေါ့အမှုပညာကိုဖန်တီးလာတဲ့အပေါ်မှာချမ်းသာလို့လည်းမဟုတ်ဘူးရုပ်ချောလို့လည်းမဟုတ်ဘူးအနုပညာကိုတေယုဆောင်ခြင်းနဲ့ဆိုတဲ့စိတ်တစ်ခုလေးနဲ့အနုပညာအတိုင်းဝိုင်းထဲမှာရက်တည်ခဲ့တာဆယ်စုနှစ်ကျော်ခဲ့ပြီ။အဲ့တော့ကို့အတိမတ်ပြုတယ်။ကို့နေရာလေးပေးလာတယ်ဆိုရင်ကျွန်တော်အတိုင်းမသိပြောရတာပေါ့။ကျွန်တော်တို့လည်းစူးစမ်းခွင့်ရတာပေါ့နော်။ဒါပေါ့အဓိကကျွန်တော်ဒီနေရာကိုရောက်လာတာကတော့ဟိုပြိတ္တတွေအကုန်လုံးတွန်းပို့ပေးခဲ့တာပေါ့။ပြိတ္တတွေတွန်းပို့ပေးခဲ့တယ်။ပြိတ္တကိုစစ်နိုင်စစ်နိုင်ဆိုပြီးတော့အားပေးဖြစ်ခဲ့ကြရတယ်ပေါ့နော်။ပြိတ္တရေကျွန်တော်ကျေးဇူးတင်ပါတယ်။ကျွန်တော်ပြောနေကြစကားအတိုင်းပါပဲ။အပိတရဲ့အပိဝင်းရမှုကြောင့်ကျွန်တော်ဒီနေရာကိုရောက်လာတဲ့ပိတရဲ့စကားလေးတခွန်းအပိမှုအာစင်နိုင်အောင်အပိတယ်စင်နိုင်ရင်ကြိုးစားွာတနေ့တော့အောင်မြင်ရမယ်ဆိုတဲ့စကားတွေကျွန်တော်တို့ခွန်အားဖြစ်စီပါတယ်အဲ့တော့ပိတတွေအပိမှုတွေကဘယ်သူမှမသိဘူးလို့မထင်ပါနဲ့ကျွန်တော်ပိတတွေကျွန်တော်အပိလို့ပရိုဂျူဆာတွေထုတ်လို့ရပြီးတော့ဒရိုက်တာတွေကမြင်လာပြီးတော့မှစင်နိုင်အောင်နေရာလေးတနေ့ရပေးကြတယ်ကျွန်တော်ကြိုးစားခွင့်ရတယ်အဲ့တော့ပိတကြီးဆက်လက်အပိပါအောင်လို့ပြောချင်ပါတယ်ကျွန်တော်လည်းဒီထက်မှကအများကြီးကြိုးစားပါအောင်